တော်လန်ကလစ်ကများအားလုံးပဲမင်္ဂလာပါရှင်။ဆရာတင်ညိုရှိသားတွေ33ဆိုတဲ့ဝတ္ထုကိုအပိုင်း6အနေနဲ့ဆက်လက်ပြီးတော့ဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်။33တင်ညိုအခန်း27စစ်တောင်းတက်လာပြီလေဟိတ်ရွာထဲတွင်လှလှရှရှဖြစ်ကုန်သည်ကျွန်းတစ်ပေါ်တော်ဒေသဖြစ်သောကြောင့်ကျွန်းတစ်တွေကိုတော်ထဲတွင်ခိုးပြီးခောက်လဲကခွဲကြသည်အိမ်တိုင်းလိုလိုတွင်ကျုံးခွဲသားတွေနှင့်မကင်းနိုင်အောင်ဖြစ်သည်ရုပ်စွာအစုံအိမ်နောက်ဖေးရေကပြင်ကိုပင်ကျိုးပကသားတွေခေါ်တစ်လုံးဘေးကပုတ်ထုတ်ထားသည့်အသားတွေနှင့်ခင်းကြသည့်ရွာတွေဖြစ်သည်မြန်မာဆိုရှယ်လေးလမ်းစဉ်ပါတီခေတ်ကစစ်ကြောင်းဆိုသည်မှာဝေးလံတော်ဒေသများသို့ကျမ်းမာရေးပညာရေးစီးပွားရေးလူမှုရေးနိုင်ငံရေးစစ်ရေးလုံခြုံရေးစသည်ဖြင့်ပတ်ပေါင်းဆုံးမှတာဝန်ယူထားသူများနှင့်ဒေသပါတီကောင်စီလူကြီးများ၏ခီးစဉ်ဖြစ်သည်လုံခြုံရေးအဖြစ်ရဲရီလည်းပါသည်တရွာလုံးဥပဒေနှင့်မလိုကင်းနိုင်သည့်အရာဆို၍ကျုံခွဲသားတွေနှင့်ချောင်းတွဲတွင်ဝါဖောင်တွေနှင့်ရောနှော်ပြီးမြို့ကိုပုံမြင့်တလုံးတွေသာဖြစ်သည်တလုံးတွေကိုလည်းတွဲထားသည့်ဖောင်မှချောင်းအောက်ထဲကိုခုတ်ချထားကဝတ်သူတွေကဝတ်ပြီးပြီညာကျရင်ရွာလဲဖုန်ကြီးကြောင့်မှာစီးဝေးတဲ့မကြီးကုန်းဆောင်းတူရွာကြီးတွေအပြင်အနီအနာစီတော်အထိကျေးရွာလူကြီးတွေလာကြရသည်ထိုအစီဝေးတွင်ဒေသခံလူကြီးတွေနှင့်မြို့ကစစ်ကြောင်းတွင်လိုက်ပါလာသူတွေအကြောင်းအရာမျိုးမျိုးဆွေးနွေးကြသည်အမှန်သောပြည်သူထံကအတန်ကိုလာနာထောင်ခြင်းဆိုတော့လေတင်ပြသမျှကိုကတိတွေပေးပြီးတခုမြလုံမပေးသည်ကများသည်စစ်ကြောင်းနဲ့အတူကြောင်းဆရာကြီးလည်းပါလာတဲ့ကြောင်းဆရာကြီးကဆရာဆရာမတွေအားလုံးကိုဒီနေ့နဲ့လေတနာရီမှာကြောင်းကိုခေါ်ထားတယ်အစီဝေးတဲ့ကြောင်းဆရာကြီးဆိုသူရဲ့မျက်နှာကိုမြင်ဘူးကျင်တယ်ဆိုရင်ကိုကျော်မောင်လိုက်ကြည့်ထားလေမောင်ကျော်မောင်လိုက်ရမှာပေါ့ငါတို့ကြောင်းကော်မတီအဖွဲ့ဝင်လူကြီးငါးဦးကိုလည်းဖိတ်ထားတယ်ထိုနေ့နေ့လေတနာရီတွင်ကြောင်းရုံကန်အတွင်၌အစီဝေးလုပ်သည်ကြောင်ကိစ္စများကိုတိကျဆွေးနွေးရန်ဖြစ်သည်။ဆရာကြီးကစစ်ကြောင်းတွင်ပညာရေးတာဝန်ခံတဦးအနေဖြင့်တစ်ချက်ခုနှစ်ချက်ပြတ်လိုက်လာခဲ့ခြင်းဖြစ်သည်။သူကကြောင်ကိုလည်းရောက်ခဲ့ပြီးကြောင်ဖွင့်ရသည့်အမီစီမံခန့်ခွဲခဲ့ပြီးဖြစ်ကြောင်းကိုလည်းပြကျင်ဟန်ကြွသည်။ဆရာရီဆရာမရီကအစုံမလာနိုင်။အချို့ကနယ်လွန်နေကြသည်။ထန်တော်ကြီးတမပင်စသည့်ရွာတို့တွင်နေထိုင်ကြသောဆရာဆရာမရီကမလာနိုင်။ကြွားထဲနေဆရာဆရာမတွေပင်အကုန်လာပြီးအစီဝေးမတကြသို့တော့ကျောင်းကုံပတီဝင်လူကြီးငါးဦးကတော့တက်ကြွစွာရှောင်နေကြသည်ဆရာကြီးကမိမိအနေဖြင့်ပါတီကောင်စီကိစ္စများနဲ့တိုင်းပြည်အတွက်အရေးကြီးသောတာဝန်များကိုထမ်းဆောင်နေရသောကြောင့်ရွာတွင်အချိန်ပြည့်မနေပေးနိုင်သည်ကိုခွင့်လွှတ်စေလိုကြောင်းပနာမပြောသည်ကျောင်းနောက်တရားလုံးတည်ပြီးသားဆရာမငါဦးရောက်လာမိကိစ္စကိုပြောသည်သူပဲအကျိုးမတက်လှုပ်ဆောင်ခဲ့သောကြောင့်ဆရာတွေရလာသည့်ပုံစံမျိုးဖြစ်သည်ကျောင်းနောက်ကျောင်းထဲတွင်အဆောက်အုံတည်ဆောက်သည့်ကိစ္စကိုဆွေးနွေးသည်အဲ့ဒီအဆောက်အုံကိုဘသူခွင့်ပြုမိန်နဲ့စောက်ကြတာလဲရွာလူကြီးဦးလာတင်ကပြောသည်ကျွန်တော်မြို့ကိုလာတော့ကဆရာကြီးနဲ့ဒေသပါတီမှတွေ့ကြတယ်လေအဲ့တော့ဆရာကြီးကိုဆရာရီနေဖို့အဆောင်တဆောင်ကျောင်းဝင်းထဲမှာစောက်ဖို့ပြောတော့ဆရာကြီးပဲကောင်းတယ်လို့ကြည်လို့ကြပါလို့ပြောလိုက်တယ်မဟုတ်လားကျွန်တော်ကပြောပေမဲ့ဒါကြောင်းလေအဆောက်အုံစောက်မယ်ဆိုရင်ပုံစံတွေကုန်ကျစရိတ်တွေဘာတွေနဲ့ဌာနကိုလှုပ်ထုံးလုပ်နေအရာတင်ပြကြရမယ်ဌာနကခွင့်ပြုမိကြမှာစောက်ကြရမှာလေဒီထုံးစံတွေကိုနားမလည်ဘူးလားစိုးနိုင်ကထပြောသည်နားလည်ပါတယ်ဆရာကြီးအဲ့ဒီအမိတ်ဆိုတာကိုစောက်နေရင်နောက်ဆက်နေလဲဘာမှဖြစ်လာမှာမဟုတ်ဘူးရွာကိုခုဆိုရင်ဆရာမလေးတွေရောက်လာတော့မယ်ဘယ်မှာတွတ်ထားကြမလဲအဲ့ဒီပြဿနာကိုရွာကပူပေါင်းပြီးဖြစ်ရှင်းထားတာပါကြောင်အတွက်မြေဆိုပြီးတိကျရှိရလဲမဟုတ်ဘူးဒါကြောင့်ကျွန်တော်တို့အရေးပေါ်လုပ်လဲရတာပါကျွန်တော်တို့အစည်းအဝေးလုပ်ပြီးမှအများသဘောတူလုပ်ကြတာပါအစည်းအဝေးမှတ်တမ်းတွေရှိပါတယ်ခတ်တော့တာပဲလှုပ်ထုံးလုပ်နည်းတွေကိုမလိုက်နာတော့ကျွန်တော်ရင်ဆိုင်ရတော့မယ်ကြောင်ထဲမှာကောင်းတာတွေလက်လုပ်ထားတာပဲဆရာကြီးဆရာကြီးရင်ဆိုင်ပေးရမှာပေါ့တကယ်လို့ဆရာကြီးကမကြိုက်ဘူးဆိုရင်လေညကျရင်လူတို့အစည်းအဝေးမှာဒေတာပါတီကော်မတီဥက္ကဋ္ဌကိုကျွန်တော်ကိုယ်တိုင်ပြောမယ်သူကမှခွင့်မပြုဘူးဆိုရင်ကျွန်တော်တို့ပြန်ဖြတ်ပေးမယ်အဲ့ဒီလိုလုံးလို့မဖြစ်ဘူးလေ
ကိုကြောင့်ကိစ္စလူလူအစည်းအဝေးကြမှာမရှုပ်စေခြင်းလို့ခုလိုတိရှာခေါ်ဆွေးနေတာထားလိုက်ပါလေကျွန်တော်ကြည့်လုပ်လိုက်ပါမယ်ကျွန်တော်ကဒါအဆောက်အုံပုံစံနဲ့ကုန်ကျစရိတ်အသေးစိတ်တွက်ချက်မှုစီရင်နေပြလိုက်ပါအစ်မင်းဆရာကြီးတခါတည်းအပ်လိုက်မယ်ဒီမှာစီရင်တွေတောင်ပါလာတယ်လူကြီးတွေအတီးပြူလက်မှတ်ထိုးဝယ်လို့တော့တယ်တင်ကြားရေးကိစ္စတွေကတော့တာဝန်ခံအကြောင်းအဖြစ်ခန့်ထားတဲ့ဆရာမကြီးနဲ့တိုင်ပင်လုပ်ကြပါသူရောအစည်းအဝေးတက်ပါလားအဲ့ဒီကိစ္စကိုလည်းကျွန်တော်ပြောချင်ပါတယ်။တာဝန်ခံအကြောင်းအုပ်ကိုဝါစင်အလိုက်ခန့်ထားတော့ပင်စင်ယူကန်နီဆရာမကြီးနဲ့ဘလို့မှအလုပ်မဖြစ်ပါဘူး။လုပ်ပိုင်ခွင့်တွေဟာသူ့လက်ထက်မှာရှိတယ်ဆိုပြီးဘာကိုတင်ပြပြပယ်ချနေတော့တာပဲ။လက်တွေတကယ်လုပ်နေရတဲ့သူတွေမှာအဆင်မပြေဘူး။ခုလည်းနေမကောင်းဘူးဆိုပြီးမလာဘူး။ဆရာကြီးဘလို့ညွှန်ကြားချက်တွေပေးခဲ့မလဲ။အေးကွာ။မောင်ဆိုးနိုင်ကဒီကြောင်မှလုံနိုင်ကိုင်းနိုင်ရွာကန်လိုလည်းဖြစ်နေတော့လောလောဆယ်မောက်ဆုံးနိုင်မယ်လှုပ်ဆောင်စရာရှိရာတွေလှုပ်ဆောင်ပေးထားပါပြီးတော့မြို့ကိုလာပြီးတော့ငါနဲ့ဆက်သွယ်နိုင်တာလဲမိမဲရှိတာဆိုတော့ကြောင်းကိစ္စမိမဲဆက်ပြီးထိနှပေးစီခြင်းလဲနောက်တစ်ချက်ပြောစရာကျန်သေးတယ်ဘာများလဲကွာကျွန်တော်တို့နဲ့ရွာကလူကြီးတွေတိုင်ပင်ပြီးဆရာတယောက်ခန့်နာပါတယ်ဆရာကြီးကအင်္ဂလိပ်စာကိုရှစ်တန်းမှသင်ပေးမယ်လို့တောင်းဝန်ယူထားပြီးတစ်ချိန်မှဝင်မတင်တော့ကလေးတွေနစ်နာပါတယ်ပြီးခဲ့တဲ့နှစ်တွေကလည်းကလေးတွေအင်္ဂလိပ်စာနဲ့ထိကြတာများတယ်။ဒါကြောင့်ဒီနှစ်တော့ကျွန်တော်တငယ်ချင်းမျိုးကဆရာတရားကိုနှားပြီးတော့တင်မူရွာကဆုံးဖြတ်ကြတယ်။သူပါပဲ။ကိုကျော်မောင်နဲ့မင်းတို့သဘောနဲ့မင်းတို့ခေါ်ပြီးခန့်တာဆိုရင်တော့ပြဿနာဖြစ်လာရင်မင်းတို့ပဲတာဝန်ယူရလိမ့်မယ်။ကျွန်တော်တို့ကတာဝန်ယူတာပေါ့။ဆရာကြီးလည်းတာဝန်မရှိဘူးလား။ခုလိုဆရာကြီးနေရာမှာအစားထိုးပြီးစာတင်မှုခန့်တာတဲ့ဆရာအတွက်ရောဆရာကြီးကတာဝန်မရှိဘူးလား။ဦးမြဦးကဝင်ပြောခြင်းဖြစ်သည်ဟုတ်ပါပြီ။ရွာကတောင်ဝဆိုတာကအဲ့ဒီဆရာအတွက်နေထိုင်ရေးနဲ့ထောက်ပံ့ရေးကိစ္စတွေကိုတာဝန်ယူဖို့ပြောတာပါ။ဒါနဲ့အဲ့ဒီဆရာကရောသင်ကြားနိုင်တဲ့အရေးချင်းရှိရလား။ကျော်မောင်ကအမတရခံ။ကျွန်တော်ကိုသင်ခိုင်းကြည့်ပါ။ကျွန်တော်သင်တာကိုခလေးတွေနဲ့မိဘတွေစီကတစင်ပြန်ပြီးတော့နားထောင်မှာ။ကျွန်တော်ကညာဖြင်းပြီးမတက်ဖ ೇನೆ တက်ရောက်ကသင်တာမျိုးအပြောခံရတဲ့လေတန်တစ်ချက်ထွက်လာရင်ကျွန်တော်အလုပ်ကနှုတ်ထွက်သွားပါမယ်။ကျွန်တော်ကိုလည်းတပြားမှထောက်ပံ့စရာမလိုပါဘူး။ကျွမ်းမှာတွဲဖက်အထက်တန်းကြောင့်ဖြစ်ဖို့အရေးကအရေးကြီးတယ်။ဒီနေ့ရှစ်တန်းအောင်ချက်ကောင်းမှတွဲဖက်မှာလူများမှာ။ဒါကြောင့်ညကြလို့လူတို့အစည်းအဝေးကြရင်ဆရာကြီးအနေနဲ့တွဲဖက်ဖွင့်နိုင်မှုအရေးအလေးပေးပြီးတော့ဆွေးနွေးပေးဖို့လိုပါတယ်။စိတ်ချပါ။လူတွေဆုံးလို့ကျွန်တော်တခါတည်းပြောပါမယ်။မနစ်က18ရောက်ရှစ်တန်းကိုဝင်ဖြေတာဘယ်နှရအောင်တလဲ။6ရောက်ပဲအောင်တယ်။ဟာဆုံးလိုက်တယ်အောင်ချက်ဆိုဆိုကျွန်တော်တို့ဆရာတွေဘက်ကလိဟာချက်တွေအများကြီးရှိနေရလဲထက်ပြောဦးမှာပေါ့ဒီနှစ်ရှစ်တန်းဘယ်နှယောက်လောက်ဖြစ်လာနိုင်တလဲဒီနှစ်ခုနှစ်တန်းတက်မဲ့အရေးအတွက်နဲ့ကြတဲ့သူတွေပြန်တက်တာပေါင်းလိုက်ရင်30တော့ကျော်သွားနိုင်ပါတယ်15ရောက်လောက်အောင်စူးစမ်းပေးကြပေါ့ကျော်မောင်ကမတန်ရလိုက်သည်ဆရာကြီးတခုလောက်တော့ပြောခွင့်ပြုပါဘာများလဲလူ30ကျော်ဝင်ဖြည့်လို့15ရောက်လောက်အောင်ရင်တော်ပြီဆိုတော့ကျန်တဲ့ကလေးတွေကိုစီရင်နေမထည့်ပဲမြောင်းနေပို့လိုက်တာများလားခင်ဗျာမင်းတို့ဒီအရက်ကအောင်ချက်တွေပါတွေဘယ်သူကမှစိတ်ဝင်စားပါဘူးအချိန်တန်တော်ထဲဝင်ပြီးတော့တစ်ခုတ်ဝါခုတ်ဖို့ပဲစိတ်ဝင်စားနေကြတာပါတောင်းတောင်းမနေတက်ခိုင်းနေရတာဒါကြောင့်ငါကထွက်ဝက်လောက်မှန်းပြောတာအဲ့ဟာကတော့ဆရာစိတ်တနဲ့ပြောတဲ့စကားမဟုတ်ဘူးလို့ထင်ပါတယ်ဆရာကြီးကိုင်းမင်းကဆရာတော်မဖြစ်သေးပဲနဲ့ဆရာစိတ်တဲ့အကြောင်းပြောနေရလို့ဆက်မအောင်မင်းကဘလောက်များတောင်းဝန်ယူတောင်းဝန်ခံနိုင်လို့လဲဒီနေ့ရှစ်တန်းကိုရောက်လာတဲ့ចောင်းသူចောင်းသားတွေအကုန်အောင်စင်ရမယ်လို့ကျွန်တော်ကတိပေးတယ်။တန်းဆိုရဲစားပါလားမင်းကစာတင်တာဘလောက်အခက်ခဲတွေရှိတယ်ဆိုတာနားမလည်တာလားကျွန်တော်ဆယ်တန်းအင်္ဂလိပ်စာသင်ခဲ့တာ9နှစ်အတွက်ကျော်ရှိပါတယ်ဆရာကြီးကျွန်တော်အကြောင်းကိုညကန်တာလန်ကမျိုးဆက်သစ္စာကြီးတိုင်းမှာဘလို့သင်ခဲ့တယ်လဲဆိုတာစုံမှန်းနိုင်ပါတယ်ကျွန်တော်သင်ခဲ့တဲ့တပည့်တွေအင်္ဂလိပ်စာနဲ့ကြားခဲ့တယ်ဆိုတာတရားမမရှိသေးပါဘူးအေးလေးချပါမင်းကငါပြောချင်တာကဟော်ဒီကျောင်းမှာဒီနေ့ရှစ်တန်းကိုမင်းဘယ်နဲ့အောင်လှုပ်ပေးနိုင်မလဲကျွန်တော်ဒီနေ့ရှစ်တန်းကိုရောက်လာတဲ့ကျောင်းသားအားလုံးအောင်ဖို့တောင်းဝန်ယူတယ်ဘာသာဆုံးကိုမင်းတယောက်ပဲတင်နိုင်မှာမလို့လားကျွန်တော်ဘာသာဆုံးတော့မတင်နိုင်ပါဘူးကျွန်တော်တက်နိုင်တလောက်အစွမ်းကုန်စူးစမ်းမယ်ကိုစိုးနိုင်နဲ့ပူးပေါင်းပြီးတော့ပေါ့အားလုံးတက်ညီလက်ကြီးနဲ့စူးစမ်းကြမယ်ဆိုရင်မဖြစ်နိုင်တော့ဘာမှမရှိပါဘူးမဖြစ်သေးတာပဲရှိမှာပါကောင်းပြီလေမင်းအစွမ်းကိုစောက်ကြည့်တာပေါ့မင်းသားတကယ်လို့ဟော်ဒီကျောင်းအတွက်ရှစ်တန်းအောင်ချက်ကိုတက်အောင်လှုပ်ပေးနိုင်မယ်ဆိုရင်မင်းကိုဒီကျောင်းမှာအမြဲတမ်းဆရာဖြစ်ဖို့ငါတောင်းဝန်ယူတယ်က
Jono ga siya sura go edi lu ataka ni chape lai de siya sura che. Jai yuwa ne kalere kura nga siya sobi ati ime piura go pobi khanche maare. Pati kaunsi ame ne daya khane siya miyo piya ma. Jono shabare. Dane maung badu? Jo maung ma. Maung jo maung, lansin pati winta dala. Jono buwa ma be pati be apuwe ziko ma ayong ji mishi e dra mo inge bau. A can listen. A see away BJ Dre, John Mount, so nine, Umia Uro and go Bianca Daddy. A Dre, Dongin Shui, see a mupie, John Mount Rose and Emana address Suga, Laya Kuni, Taupan Tato, O Quat began so drain, Besa Riga, Asa Bonidi. Terefica told us how bit of busy Bondi Jadre, who ha kind like the ha kindy like Nate, Pionidi. A go. Jizamao, ain't no busy read it. Now you see, got a sapare. Umia uga. May you show ye? Mount Jozo a la dibe. Dinemia, don't go cancela. Hoga mina go pianida. Parimia, chicken lule. Down ole, dinin shedan go sanga yala on your toba be it. Mount Jozo agaro. Dinin shedan, tala the mia, a go on ya made it. Dilo ye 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 ye, ama canta pay ramia. Don't know the deal of my hobby. Joe ain't got the mat down. Dillo built her mamma hobby tinny. How dare pay ye? Go Joe Mau yet a car a little nanny. Do got ye ye de built her like dog. Lamin near shit down with Timbo Louis down. Let don't go nanny. Lamato Maugua. Attain no dama dangula. Attain Madagi and BMB. Dillo lay never sat in it so we look jauma. Mau Joe Mau. Me ama canara. They don't know. Jow drink is at the knock on the devil. Papipa, Janoma down with you down on cancer if you shivari. Janob your light dago, the mangadillo ting out in Dabalime. Labe me go so nango your uligua. Janob your tena shivari. Janon alone done it be like a cadiva. Dane, Yata and Pony down to my lome lulu see we go. Mount your mouth, light o. Janoma light o uli. Uli ne go so nango bed watapa. Janoga edeva. Niarga Ludwin Jemelobias in it, and make a night marry. Eddie Wiggle, Genoma Tetchum. Party Council is so red to wiggle. Geno, they be Jimmy Awal. Yenny Tammy Sabi Jen Lau Gregor, Umia Unego Sonido Nea, Jale Pony Jang, Jerry Ludu Zi Wiggle, Dwata Daddy. Jo Mount, Terafine, Doyen Shiruga, Tammy Sani Daddy. Tammy Sabi now, Duro Jinu Jawine, Sakapio Daddy. Therapy? She no. Matu mago kuma me arome. Papillo, the me amiga la cora, jamai doya rale. Jama, togo mamma quen I nave at all. The me amiga, a dema cola. Corapo? Jamaga lem line nine when ye lay. The me amiru nepian la lole. A bubia mepito babu, a pepio lite. Babe pipe quay, me basuragaro. Deity down like lavi corre, so raga. The man dios in no pinai. A miruga, a go netamago, quite an hour. Dillo let Dolomi auli. So nine name Yamu, like Biedong Aling, I will say so jarabi. Dabbe me, pian lavi, girl like dolly, look at I arabic way. Down so belong so way pinai, mali. Tata miga belongs so pinai, mamma hoda. Mount Joe Mongoyo, a daughter could be your jenny. Pamia let all. Made on nail, that a free opinion and me go to be a me girl like ba. The roga, the bomb do so in order. Mendo lunge, we girl yamaga, go down. Lacana, lemacanaga, hobaga, by me way, lunge, we got shaw like ba. Shaw, I be there a joy. Janoga, me ban a basalon, she nor a mamma hoda. Uline adoro gobe, me ba ya tavare. Uline adoro like bena in Pokalme to marry. Dila go in Galan Bobby, wait. Galan Bobby, sir, papirale, a door. But go down to my yin every solo. Pay town, eh, do I at the Macano? Do yara mia lavi. Kuyago lade sit down galley. D. Garin, a lantry me la jara. Lalo yanni, really? That's how lacon by now so ye. Golden Gary, Pietale me. Dila go ye. Nane ne ulile mugo to as she ye. Garo do do to me. Mingo wa me, madam, be game. Kayak and shingle, maybe as you want a door. Therapy. Dilla going, but go to Abbey. Go, go, may my light down be my lord, below.
Ni mi ame pshane bi. Tang po lo di la ko. Do yin shui ka wen pyo di. Tami mi ba ri ba ka ati ma pyo wo lo di de li. Le ma khan so yin belo lo jam le a jo. A pe a jang tami kang kang di de. E lao so yin say so bi lao ba bi kwe pa ti cha ra po. Nya mu ga in po ta la di. Sign pe bi bi la. Pe bi bi ami. Tami sa ro li. Hey, nge ma yo. Tami sa ro me tak he li.ยอมยามีนาวด้วยนาวเธอตมีเดียวชีเดดีตุกะยักคุณเนตด้วยชิดันตมีตูพีดีโชว์เซนอุมยาอุเนโซนายโดเนียอซีอเวปีตพีเปียนลาจาดีบาริทุดเลกุโซนายทูเรียบยาสิจามูกาปิญญาเยจังสุนีบาสุลูจันโนรุด้วยพัดจังเกษาสุนีเรทบอตูเรน้องเนมาชิดันอาจักกูจีบีรอจวยพัดอัทธัดดันโกรังอาซาบีพวยโมทบอตูดวาเรแต่ท่านเจ้าหน้าที่ทำแบบนี้ได้บุ๋นเลยเอริเอตรวจตามเอเซียนปัญญาเยี่ยมมือในใจไม่มีอาการส่งพยานลงไปบ้านแม่ลูกก็ได้ไปตัวเลยอุ้มยาอุกาเป็นพี่ดีน้าวจะเฉลยพี่ลายองลีกว่าอ๋อเจ้าหน้าก็เจ้าเสียใจกับตาวงแขนดูเจ้าอภิเษกเลือดตัวเลยเจ้าหน้าก็เลยเอาลงมาพิจารณาเป็นสิ่งยุคนี้เสียมาจิโก้ตาวงแขนเจ้าอยากดูเบบีโอโชคายโน่เจ้ามาเล่าอยากกันยังเอเซียนแบบนี้อยากจิ้มพี่ราวบ่เอริมาเวตคาเลยตาวงแขนเจ้าอภิเษกเลือดไปตัวละก้าวเหนียบจนนอเลยใส่ดูกูดูแต่เดี๋ยวจะจวนเล่ายามเมตุรีเนเวตเวลุชนะวะกูจะมองกูคู่เลยกับจนนอเปลี่ยนท่าจนนาสิเลยบาเลียเขมยาสิ่งไม่เปลี่ยนเนี่ยบาพี่พี่สิ่งไม่เปลี่ยนเนี่ยลุจะเปลี่ยนท่าจนนาบาเจ้าเลียจนนอรู้จังอ่ะเส้นลานเนี่ยตาจานี่ละจากันเสียเสียมาเรียมยาเลยจังสุรปัญญาเอกสามาเสตนาปปารุตินจาวาเลยแต่เป็นแม่ยังได้อาใจตรงข้างอยู่เนาะเนี่ยข้าไม่ทีเนี่ยถ้าว่าเราเปล่าจะนอรู้อุดีจะกูน่าเลี้ยงชิมยาอย่างมาบ่เราเนี่ยชิดันเอาจ้าฮะอันนั้นก็จังพูดอยู่ตัวใหญ่อัดไปแล้วยี่ปานี่ตั้งแต่สุราตัวที่จะมาบ่ชิดันมาเอาจ้าก้าวลูกผู้สุราจะนอเดียวเท่านั้นเลยไม่เอาขมยานี่เนี่ยเอาแต่ตัวนู้นเลยไม่เอาอารมณ์ใหญ่ดูตัวมาอย่างไม่สุราน่าเลี้ยงมาบ่นี่มาขมยานี่เกี่ยงสายอะไรก็สิบยี่มาตัวจะเปลี่ยนท่าละบ่ก็โซนัยจนอก็บร้อมมาเลยเลยในเส้นไม่เปียแต่ฟูเปียเปียแต่นาตะคู่กูยินสั่งจินนะคักเคลือปูยินสั่งจินเลยเว้ยสิงคโปร์มุสุราเนี่ยอะไรชินีนาเว้ยเปียจนอขมยาเจ้าเสียจีสิงคโปร์จะกูเล็กขังไงบีบีจนอนิมิวส่งเลยลูกผู้เวชีรอเลยอุ้มยาอุกาเป็นเปียดีป้าเว้ยพี่พี่จ้ากันเลยเมนูลอยกูน่าเลยตบเบาเล็กขังเอาลูกมาพี่เมย์เนี่ยอะไรมาเมนูลอยกูสาวจีนจ้าเลยเมย์เราเย็นมาเสร็จแล้วไม่ตั้งเพียงลามาเว้ยไม่มาเนี่ยใจไม่มาเนี่ยใจตั้งเพียงลามุกูไม่รู้ยังสั่งยังไม่สุดหรอมาทาบะใช่ทาบะอุลีสักจีไรปะก็มีอ่ะบาเล่กว่าดีแล้วก็ยังมีกูเสมอเปล่าท่าอะไรอะไรแบบพี่ตัวเลยจะมาเราเมาจมเมาเนี่ยแต่ละฟิกูตัวเราไม่ว่ามีอะไรเพียงไปใจยาฮะก้าวหน้าไปพี่ตัวหน้าบ่เขาเดาอุลีเย่จะรอกับเพียวอเมียวไม่ชิโรบุสโรอุลีเนี่ยอดอรุกอเพียเนี่ยอเมียวตบอทาบีจะนอเบกามีบ้านยาอันนี้เนี่ยไล่อเปียบ้าลูต้องสูบยาสิก่อนตะกี้มีงางารุกมีบ้าลูตบอทารุงารุกันเลยตาปอถ้าส่วนยังตมีกายอุลีเอแต่เราฟิกันเลยงารุตมีเบฮะอาคันนัสเซโตอุณยาอุณิตอยินชโรดีกายมีเมียด้วยมีเบเลไซดีตัวกายมาทวดีมีเบริโกปโกมีตัวปุบีสีใจท่าจัดดีตโมเรโลชาวเองโอจิเรเนตุลังกาชาวเองพี่ดีกองเดินการสิโกงาทาบีทุกาปอดเรบีมาวารันริโกปังโลทากามีเบไอริโกเอเลดริกาอพิสิตินท่าดีมีตัวไลบาลุโตคิดเดริมาชมยิบเอจิบอทังกาทันไลจายาดีอุมยาอุเนจอยชิโรมาลูจิเรพิทพีกากาวเทกาดรายบานีอัดูซีดีจอมาแต่ละฟินเนสโซนายดูกายิบเอจิบอกาซิจาดีนั่นนะวิลลี่วิลลินจีกากาสัตว์ดีจอมาเนแต่ละฟิโจมากาเมจีอียิบเอจิบอกาซีบูจิมาพรหมสงพิทีกากาเลกเดินยูริโกพิพากษาที่แลนจามาตะอีอีมองนิยาดีใจด้วยจินด้วยเทโก
Kavenga, Tatuarai, Neve, Adrego, Katan, Kimbo, Lutia, Toto, Dinati, Katima, Lulepi, Ako, Joneati, Kamu, Bolu, Apoga, Lailati, Durigale, Lule, Nirodi. Chopin, Dolan, Rico, Piatti, Landriga, Miatapie, Apoma, Tiny, Di Lurene, Tipping, the Gangriga, Melo, Dota, Tainamarelo, Nessi, Shishin, Taga, Shangnea, Dedi. Terafika, Tomaila Mauligo, Sokaibi, Pacongo, Miga. A go, Piolita, who Piovi, Shimunedi. Terapi Boadri, Yakuma, a bien loca, but wanting Boad and Ego, Tidre, we are putting pity. Jarinle, Doyen Shrine, do, Gante, Lidwadi, Niveri, Lidnodi. Nyamu, Ni Libi, Pago, Townedri, Hidwa Tudi. Nyamu, Nimale, Ni, Sharigo, Shaledi. Jomanga, Jangri, Salo ye lonese, Duga, Jarego, Shalay Nedapie, Jomau Tabi, a di adjourner, Bumiani Dedi. Tano di Obi, Manasa Santa Zayao. Da Betown Larunga, Tano di Villa. How deli? Daga di Begango Labi, Tano di Gatamisa in your Puenazara. A man no, than so binga. Don't relo, di Males can cascame. Mo bien jabi, chanema ye bilama, signega yabaganasico pianzara. Duro tamis I drink, tamanjo sazadi. Cho now, gabian trami pitapie, tanda do liga madassin, ga abogo pianzadi. Yaku de jangrino, derafiti out, liga go so ganga, tu bada do is say tatuan idi. Jo manga. Nami ma dolida, the gate do di dime. We malum conic. Naso yaja. Aguno. Durogo jibi, beluriga, pioni daddy. Then so binja, hoba lankima, dolandri neda the pie, a boga, the gaine go, shanya lodadi. Dodo, gama yadri, nilama daladi, polon jiriga, ga a podrin, tile ladu, a bango, polan tra the pie, ludine, the golon podrin, ne luni doddy. Bona jira a yadri, gaga kita nabi, ye piedi, lurile, a bo a badabi. Go bordering, dinner di ponugo, kaza yarodi. Bonnet dima, payati ya achi, galan gaunabi, pidi. Payati yaldi akadri, lanson drain, ki deri, sinzadi. Ki sin gizombi. Nive dinadi gaga, payati ya a drain she, sees a go dwami. Ki deriga, bago yango galanga de sin, nimilo ya ki go, dwaza yan pidi. So naga, nive gane a do, sate go dwadi. Okay, Mauchon Maunuga, Pego Dwa Jamle. Doga, Yatit Hei Dwa Ma. Eri Gube, Lai Jamla. Malai Dao, Ado. Jano Ingo Be Dwa Lai Me. Ado Ro Si Gule. Jano Nyeri Jamma La Me Li. Ingo Le Pekhe Ra Cha Ro. Dwa Pien Ji Yao Me. Ado Ro De Ra Pe Ma Le. Nga Ro Ga Yatit De Le Ma Ing Shire Li. Wong Wen Jin Duriya Ing Be. Ing Ma Lai Ni Cha Ba La. Mane Ro U Ado. Nene jama tarafi ne takhau la gai me no. Tarafi ro ingo manapyan ma toa ma ma hau la. Ili, manapyan ko nai lao toa jara po. Uro, shangko ba toa mi, santa ka ne bago go lai khe cha di. Bago zi di duin, duro a lao sin cha di. Umiya uro ka, sai ka ne jwa tiko toa cha di. Jo mao ne tarafi ro ka, bago changku jorara go pya toa cha di. Ako, pego toa mnu le. Tarafine kubire nyaga sabengu tenge jindiyao ingma thagere. Ara topyan yubi, akoro ingu twaja mele. Tarafika nyamu bilai di, tan otojigu nyena pon au saunha di, jomao ga she di. Kuma tege saundu tujine turore. Tarafi chong nyaku. Baama ma chong ne, ma chong lorang yao chao nao laikhae bibiwe. Kusu du niyao ledwebi iya yaku nyisa yaro ma. Chao dee sura ingu piyambi, Apeine amigo nisaya maagu pyo raba. Duro nea gana lanshi tansin nito ingu shawla chadi. Tansin, tansin. Tansin ka inshi twaji di. Ha, hikon, jomo, lala. Duro ka inche wanlai chadi. Mingwa, tansin ka jomo gu pakong bobi pyo di. La, thai jak, nima thai. Mingu dwa la. Saza de kulo, nidao dwaro rabe. Eche ini ya malo mapshilo lola ya rakwa. Gane koso tanu yo, eche ni blo shile. Mido niya go lepo di mebi tu akangu piyambi la chare re.
เลยไม่อ่านเนี่ยฮะไม่เปลี่ยนนี่จะเป็นไหมมาปุ๊กจีกูรอติมีอยู่ดอลุตุรุเองกูร้องไม่ละใครหนอกูอีกว่าน้องมาไปเอซูชิมพิอารมณ์ไหมงาสับเองเลยเปลี่ยนอยู่ร่างงาเองพิอารมณ์ไหมคู่งารุลาลาเตเรฟิกูตุมีบารีสีมาเปลี่ยนไม่รู้กว่าเลยบ้ามาละกว่าพ่อที่เจ้าเนี่ยมันติดด่านเนี่ยงารุติมีเชียงบ้าไม่พิเศษกว่างามายากาลูจีเรปาลาเร่ตุรุละเอเบจามาปีรองาสาวตุมาไปเจ้าเสียละผู้ส่งพิธาเร่ สุยาคันน้องมาหูบอกว่ายากาสุยคันเสียบ่มีเอ็มมาโกเปียวไล่ปากว่าว่ามาแล้วมาลบจุดอวบุลุไม่เส้นเยี่ยละเทน่ารักแท้ดังเส้นเยี่ยกว่าที่กันยิ่งมาเนี่ยจอมอ่างจอมเปล่าที่ติดเลยนั่นแน่รอตีสามจุดละบ่าวีเนี่ยมันตีดาวีเอ็มยาจีเชียวมาที่กันจีกาตุลุชนาวีส่วนพามาตามยาวสุลุดอระเอร่าเจ้าเตเรฟินเอ็มยาโซนิตัวยาละเลยเทียบยงเลยกว่าเอว่า เมื่อสเปนเอเวมาเท่านั้นเลยเจ้ามังกาสเปนกูจูบีเตเรฟิโกนักการจังการเนเกตีตุโรมีอาการนั่งเล่นกูเอาไว้ทำไมสั่งจีนสเปนกูชะไลดีมาลุ่มลุ่ยกูทำไมสั่งจามิลีอีมากาบ้ามันไม่ใช่หรอตุโรทำไมสั่งเนี่ยกูเวลาจัดดีเจ้ามังกามันลายยังยังทำไมเนี่ยป่วยผิวหูออนไลดีเฮ้กูเจ้ามังหูผิวกาอ้าอ้าเต็มสวาจีเนดี ทำไมมีเมียเทวะอย่าซาลาบีมาลายเงาทำไมป่วยเรื่อยละชาเปวีไปไหนสามมาเลยเตเรฟีไปไหนสามมาเลยจะตายสิล่ะสิรับปะกูยอไปไหนสามมาเลยตัวไปไหนสามมาเลยสุราเมซี่อเมลูบ่าวอามาตีเลยแต่ก็อามาพักเดี๋ยวห้องจีวานอเตเรฟีก็จอมเอากูเมียสาวทัวจีดีมาลายเงาเห็นป่วยเมียกูละชาดีชูน้อง มองเจ้ามองเดียวมียาพี่ตัวอะไรจ้ะเอี้ยไม่มาคุยตัวละแต่เจ้าหน้ามีมาดีเก๋น้องเสียลาบจ้ะเป็นไงเจ้าหน้ามีมาไม่ชอบละชอบอะไรจ้ะโอ้ได้เจ้าเลยดีกันไล่มาโก้พี่ตัวละปะเนาะเขมียาไม่เข้าใจเรื่องชอบยอมนี่เนี่ยเจ้าหน้ามีมาทำไมเขาถึงเลี้ยงไหม จะน่าสงเพียงไม่เฮ่ที่นี่อาจยังยัดตาลุ่นและเจนไม่ตื่นอารมณ์ยังไงจะน่าสงเพียงไม่เฮ่ที่นี่อาจยังยัดตาลุ่นและเจนไม่ตื่นอารมณ์ยังไง